ဘဝကိုနိုင်ယူတယ်ဆိုတာအကောင်းနဲ့တွေ့လို့စိတ်အားတွေတက်ပြီးတော့မမနာတွေကြီးလာတာမျိုးမဖြစ်ရဘူးအဆိုးနဲ့တွေ့လို့စိတ်ဓာတ်တွေကျပြီးတော့ကိုယ့်ကိုယ်ဒုက္ခရောက်အောင်လုပ်ချင်တာမျိုးတည်းအောင်မဖြစ်เสียအကုသို့မှုတွေရှောင်ရှားနိုင်အောင်ဒါကြောင့်မို့မြတ်စွာဘုရားဒီဆုံးမဩဝါဒပေးတဲ့အခါလူတွေမှာနှိမ့်ဆက်တာဘာလို့ဆိုစိတ်ပဲစိတ်ကနှိမ့်ဆက်တယ်အဲ့ဒီနှိမ့်ဆက်တဲ့စိတ်ကိုမနှိမ့်ဆက်အောင်နှိမ့်ဆက်ပြီဆိုရင်ဘာဖြစ်လဲဆိုရင်အဆိုးနဲ့တွေ့ရင်ဝိခာတာစိတ်တွေပင်မနေစိတ်ဓာတ်တွေကျတယ်စိတ်ဓာတ်တွေကျလာတယ်ပင်မနေနွမ်းနေပရိလာဟရှင်ထဲမှာပူတယ်တွေးလိုက်တိုင်းမှာရှင်ထဲမှာပူနေမပြောဘူးစိတ်ညစ်တယ်ဆိုတာတွေဖြစ်လာအဲ့ဒီဝိကတပရိလာဟဆိုတာကဘာကြောင့်ဖြစ်တာတုံးလို့ဆိုအမှန်မတွေးတတ်လို့ဖြစ်တာတဲ့ခုနလိုစင်ကျင်သုံးသပ်မှုမရှိလို့ဖြစ်တာစင်ကျင်သုံးသပ်ရအကောင်းနဲ့တွေးတွေးအဆိုးနဲ့တွေးတွေးစင်ကျင်သုံးသပ်မှုလို့စင်ကျင်သုံးသပ်မှုဖြစ်အောင်လုံးမဒီစိတ်ပင်ပန်းမှုဆိုတာကိုလည်းကြော်လွှားနိုင်တယ်စိတ်အားတွေတက်ကြွပြီးကိုယ့်ကိုယ်အထင်ကြီးမနာကြီးဝင်ပြီးမကောင်းတာလုပ်မှုဆိုတာကိုလည်းပဲထိန်းနိုင်အရေးအကြီးဆုံးကတော့စိတ်ကိုထိန်းရမှာပဲဖြစ်တယ်ပေါ့နေ့စဉ်စီးပွားရေးကိုဝင်ငွေထွက်ငွေနဲ့တွက်ချက်ပြီးတော့စီးပွားရှာရသလိုပဲဘဝကိုစီးပွားရှာတဲ့အခါမှာလည်းပဲကုသိုလ်အကုသိုလ်နဲ့ချိန်ဆက်ပြီးတော့ဘဝကိုစီးပွားရှာမှာဖြစ်တယ်အကုသိုလ်ဘက်ကအလေးသာသွားရင်ဒါဘဝရှုံးပြီကုသိုလ်ဘက်ကအလေးသာနေမှဘဝမြတ်တယ်။ညနေတည်းကမြတ်အောင်ကြိုးစားခြင်းကုသိုလ်ဘက်ကမြတ်ထွက်ဖို့ကြိုးစားအထောက်အမှဖြစ်တယ်။ဒါကိုရည်ညွှန်းပြီးတော့မြတ်စွာဘုရားကိုယ့်ရဲ့ပြည့်စုံမှုကိုမကြာခဏဆင်ញင်သုံးသပ်ကြည်တာကောင်းတယ်။ကိုယ့်ရဲ့ပျက်စီးနေမှုကိုလည်းပဲမကြာခဏဆင်ញင်သုံးသပ်နေမှုကိုကြည်မှုကကောင်းတယ်။ကိုယ်နဲ့ပတ်သက်နေတယ်ကိုယ်နဲ့ပတ်ဝန်းကျင်ကပုဂ္ဂိုလ်ရဲ့ပြည့်စုံမှုဆင်ញင်သုံးသပ်ကြည့်ရင်ကောင်းတယ်ပျက်စီးဆုံးရှုံးနေမှုတွေကိုလည်းဆင်ញင်သုံးသပ်ကြည့်ရမယ်ကြည့်နိုင်ရင်ကောင်းတယ်လို့ဒီအချက်လေးချက်ကိုမြတ်စွာဘုရားဆင်ញင်သုံးသပ်ကြည့်ကိုဆိုပြီးတော့ဟောခဲ့ဟုတ်ပြီဘဝမှာဒီလိုဆင်ញင်သုံးသပ်ကြည့်လိုက်လို့အဖြေတစ်ခုထွက်လာနိုင်အဖြေတစ်ခုကိုရှာအမှာဖြစ်တယ်ဆင်ញင်သုံးသပ်ကြည့်လို့အကောင်းနဲ့တွေ့တဲ့အခါမှာတမတိအဆိုးနဲ့ကြုံတဲ့အခါမှာဝိပတ္တိလောကမှာလောကဓမ္မလောကဓာတ်လောကရဲ့သဘာဝဟာအကောင်းကြီးလည်းမတွေ့ဘူးအဆိုးကြီးလည်းမတွေ့ဘူးအကောင်းတွေ့လိုက်အဆိုးတွေ့လိုက်အကောင်းကြုံလိုက်အဆိုးကြုံလိုက်ဆိုတာရှိနေတယ်တဏှာရှိကြတဲ့ဘဝနဲ့တွေ့ခဲ့ပြီဆိုလို့ရှိရင်ဆင်ញင်သုံးသပ်ကြည့်ရမှာဘဝအဆိုးနဲ့ကြုံတွေ့နေတဲ့အခါမှာမြတ်စွာဘုရားကအနမတက်ကတန်ရုပ်မှာဗာဟောတာဒီလိုဘဝမျိုးတွေရာထောင်သိန်းသောမကငါကြုံခဲ့ပြီးသားဖြစ်ပြီးပတ်ဝန်းကျင်ကိုကြည့်လိုက်လို့ကိုယ့်ရဲ့ပတ်ဝန်းကျင်မှာလည်းပဲအခြေအနေဘဝမကောင်းတဲ့ပုံစံတွေတွေ့ငါလည်းအဲ့ဒီဘဝမျိုးကိုကြုံခဲ့တာများပြီလို့တွေ့တော်ဆင်ញင်လိုက်ပါတဲ့ကောင်းတာတွေနဲ့တွေ့တဲ့အခါမှာလည်းပဲကောင်းတာဆိုတာလည်းအထင်ကြီးစရာမရှိပါဘူးငါလည်းကြုံတွေ့ခဲ့ဘူးပြီဒါလည်းအကောင်းတွေလည်းငါလည်းကြုံတာများလာပြီအကောင်းကိုအဲ့လိုတွေးခြင်းအပြင်မဖြစ်လဲဆိုရင်လောကလူတွေကအကောင်းနဲ့တွေ့လို့အကောင်းရခြင်းတဲ့အခါမဟုတ်တာလုပ်တယ်မကောင်းတာနဲ့ကြုံတွေ့တဲ့အခါမှာမကောင်းတာကိုရွံရှာသည့်အတွက်ကြောင့်မကောင်းတာမဟုတ်တာကိုလုပ်တတ်တယ်အကုသို့ကိုလုပ်တတ်တယ်ပေါ့အရေးကြီးဆုံးကကောင်းတာနဲ့တွေ့တွေ့မကောင်းတာနဲ့တွေ့တွေ့အကုသို့မလုံးမိဘူးဟာအရေးကြီးတယ်။ဒီအဖြေကိုရဖို့ရအတွက်ရက်ဆော်ပြဆင်ញင်သုံးသက်ချီ။ကောင်းတဲ့နဲ့တွေ့ပြီးတော့လည်းပဲကောင်းတဲ့ဘက်ကိုလိုက်သွားပြီးမဟုတ်တာလုံးမိသွားတတ်တယ်။မကောင်းတာနဲ့တွေ့လို့မကောင်းတာကိုကြောက်ရွံ့ပြီးတော့လည်းပဲအကောင်းလူချင်းစောအာချီနဲ့မဟုတ်တာတွေကိုလုံးမိတတ်တယ်။အဲ့ဒီကြရင်တော့အရှုံးနဲ့ပဲရင်ဆိုင်ရမယ်။ဘဝအဆုံးနဲ့ပဲတွေ့သွားတယ်။